ဘဘမမျိုးတုံးမှုအနေနဲ့အရှိဆုံးတရိတ်ဆန်၅မျိုးကိုကြည်ကြရအောင်ပါ MR ချက်သစ်တွေကကဘာမှာအရှာပါဆုံးကြောင့်မျိုးရင်းဝင်နေဖြစ်ပါတယ်တော်ရဲမှာအကောင့်တရာလောက်ပဲကျန်ပါတယ်ဒီကောင်တွေကိုတရုတ်နဲ့ရုရှားတို့မှာတွေ့ရပါတယ်နေစရာစကြက်မရှိတော့တာနဲ့အစာရှာပါလာတာကြောင့်အကောင့်ရေရော့ကျလာတာပါဒါကအာဖရိကအနောက်ပိုင်းနဲ့တောင်ပိုင်းကသစ်တောဆင်းနေပါဒီကောင်တွေလည်းပြီးခဲ့နှစ်30ပါ86ရာခိုင်နှုန်းကျဆင်းခဲ့ပါတယ်အဓိကကတော့အမဲလိုက်တာနဲ့သူတို့ရဲ့စကြက်မြေတွေရှာလာတာကြောင့်ပါ Sumatra Orangutan မြောက်တွေကတော့သူတို့ရဲ့အမွှေးနေရည်နဲ့တွဲတိကြပါတယ်သူတို့လည်းတောထဲမှာအကောင်800လောက်ပဲကျန်ပါတော့တယ်ဒါကသူတို့နေတဲ့မိုးသစ်တောတွေမှာသတ္ထုတွင်းတွေဒူးလာကြတာနဲ့လဲစိုက်ပါတယ်ဒီမှာတွေ့တဲ့လိပ်စင်ခေါ်ဘင်းလိပ်တွေကတော့ Atlantic India နဲ့ Pacific သမုဒ္ဒရာတွေကပူနွေးတဲ့ရေတူတွေမှာတွေ့ရပါတယ်ပြီးခဲ့တဲ့နှစ်30အတွင်းအကောင်ရေ80ရာခိုင်နှုန်းလောက်ကျဆင်းခဲ့ပါတယ်ဒါကလည်းဒီအကောင်တွေကိုငါဖန်ပိုက်တွေမိတာ